ဒါလေးကိုအနေလေးပြပေးပါမယ်တီးဒီနဲ့တီးရမှာဆိုတော့ကားဖို့နှစ်အကွက်ကိုညှက်လိုက်ရင်ကီးဒီဖြစ်သွားပါမယ် position ကတော့ C နဲ့ပဲတီးပါမယ်အဲ့ဒီကျွန်တော် C လေးနဲ့တီးပြပေးပါမယ်သူက C ကိုကိုင်းလိုက်တယ်5 4 နှစ်တစ်က open string ပေါ့major ပေါ့နော်ဒိုတီကိုသွားမှာအဲဒါတီကိုသွားမှာဖြစ်တဲ့အတွက်ခုနလိုလေးပဲဒါလေးကတော့ပါပြီးသားပါနော် left position ဒို C တီဒိုတီဆိုတော့လက်ကလေးလေးနဲ့ခုနလိုလေးပဲလက်တန်းလေးကထောက်ပေးရမှာပါတစ်ကြိုးက open string အဲ့ဒါပြီးရင်ဒါလေးပဲပြောင်းသွားပါမယ်နော်ဒါလေးပြောင်းသွားတယ်လက်ကလေးပြီးရင်လက်ညှိုးလေးပါ5 3 2 1 open string နေကြီး5ဖိတယ်3ကြိုး open string 2ကြိုးဖိတယ်1ကြိုးလွတ်တယ် B flat at 9နေပေါ့နော်9ကော်လေးပေါ့ဒါတွေကပြီးရတယ်4ကြိုးလွှတ်လိုက်ပါမယ်4ကြိုးကိုလွှတ်ပြီးတော့နှစ်ကိုဖိထားလိုက်ပဲပေါ့နော်နှစ်ကိုဖိထားလိုက်မယ်လက်တန်းလေးက1ကြိုး G ဒိုနေရာမှာထောက်ထားလိုက်ပါမယ်4ကြိုးရေဒီကြိုးကနေစတီးလိုက်မယ်အဲ့ဒါလေးပြီးတာလေ G နေရာပေါ့ကြိုးကြော်လိုက်ပါမယ်5ကြိုးကိုကြော်ပြီး6ကြိုး4ကြိုး3ကြိုးကအလွတ်တီးမယ် open string 2ကြိုးကိုဖိမယ်လက်တကြိုးလေးနဲ့အဲ့ဒါလေးမလာသေးဘူးနော်လက်တန်းလေးယူရပါမှာပထမက3ကြိုးလွတ်မယ်လက်တန်းလေးက2ကိုဖိလိုက်မယ်နောက်တစ်ခေါက်ကျတော့2ကြိုးအဲ့ဒါလေးဆိုသင်ပြပါပါ